ကလောမှာဖျားလေးပါလေဖူးမှာနင်းတဲ့ရထားပဲနှစ်ပေါင်း5000ကျော်ခံလဲဆိုတာဒါနည်းနည်းတော့စကီးတော့မဟုတ်ကဲငိုးရွာလဲထီးဆောင်ပြီးတော့ညိုက်တဲ့တင်းကနေကြိုးဆိုပါတယ်เนาะမကြိုးတော့လို့လည်းမရဘူးပြန်ရတော့မယ်ဆိုတော့အခု United U Pro 100% ကျွန်တော်အပြည့်အားသွင်းပြီးပါပြီအခုညောင်ရွှေကနေရန်ကုန်တော့မပြန်သေးဘူးကျွန်တော်ညောင်ရွှေကနေပြီးတော့185မိုင်ကိုဆင်းမယ်မေတီလာကိုဆင်းမယ်เนาะမေတီလာကနေမှမန္တလေးကိုသွားမယ်မန္တလေးကနေမှနောက်တစ်ရက်ကျရင်ရန်ကုန်ကိုပြန်ဆိုတော့အခုညနေအတိုင်းပဲနိုင်တာနဲ့ကျွန်တော်နဲ့ကမိုးနဲ့ဆိုရင်ခွဲလို့ရမရပါဘူးခင်ဗျာအခုဒီမှာမိုးရွာတွေထဲမှာထီဆောင်ပြီးရိုက်နေရပါပြီโอเคအဲ့တော့အများကြီးမပြောတော့ဘူးသွားမယ်ကျွန်တော်အခုထွက်လာတာအခုဟဲဟိုးကြော်လာပြီဟဲဟိုးကြော်လာပြီဆိုတော့ရှေ့မှာအောင်ပန်းရောက်တော့မယ်အဲကလောမှာဖျားလေးပါလေဖူးမယ်အောင်ပန်းရောက်ရင်မုတ်လေးပါလေဝယ်မယ်အဲ့လိုစဉ်းစားရတယ်အခုတော့စက်သွားမယ်လဲလေကောင်းကားကလည်းမောင်းလို့ကောင်းတော့တစ်ခါလေကြရင်ကြော်ကြော်ရတယ်ကီလို100ကြော်ကြော်ရတာသတိမထားလိုက်မိနော်အနေညားပါတယ်အဲ့ဒါမမောင်းတင်ပါဘူးအဲ့တော့အခုရှင်လေးလျှော့ပြီးတော့ဒီ80 90ဝန်းကျင်နဲ့ပဲရအောင်မောင်းဒီလမ်းကလည်းရှင်းတယ်မနဲ့စောစောထွက်လာလို့လားမသိဆိုတော့အဲခုနကျွန်တော်ကြော်ွားတယ်လို့မျိုးမကြော်ွားပါနဲ့လို့အဲ့ဒါလေးလာပြောတာဘာမှမဟုတ်စက်မောင်းလိုက်အောင်မနော်အောင်ပန်းရောက်တော့လဲဒါအိမ်ပြန်လက်ဆောင်လေးပေါ့ဗျာနေကြစီတို့ဘာတို့ညာတို့ဝယ်ရမဝယ်လို့မရမဟုတ်လို့ရှိရင်အာလူကြော်တို့ကရုံကအဖွဲတွေလဲကျွေးဖို့ဝယ်ဝါရသေးတယ်အဲ့လိုပြောနော်အဲ့တော့ကလောဆက်သွားအခုကျွန်တော်ကလောမြို့ထဲဝင်လာပြီပေါ့နော်ကလောမြို့ထဲဝင်လာပြီးတော့ဘယ်ကိုသွားမလဲဆိုတော့ကျွန်တော်နှီးဖျားကိုသွားမယ်အရန်စိတ်ဝင်သွားဖို့ကောင်းတယ်ဖျားရုပ်ဝါတော်ကြီးတစ်ခုလုံးကနှီးနဲ့ရက်ထားတာนี่เนี่ยยัดทาပြီးတော့มาปอติซี้တွေတုတ်ပြီးတော့ชွေฉะတာဆိုတော့အရန်တက်ပဲတယ်နည်းနည်းထူးလဲထူးရတယ်ဗောနော်ဆိုတော့ကျွန်တော်တွားပြီးတော့ဖူးအောင်ပါဒီนี่พยาธิရဲ့ตัดดันอ่ะနှစ်ပေါင်း5จော်ပြီးလို့ရေးได้เอ็งว่าแค่หลောက်แท้อ่ะเตยทา90เลยรู้ติได้ဗောเนาะအခုဒါမဲ့ဒီကအဆရာတော်ကလွန်ခဲ့တဲ့90လောက်ကမှတွေ့လာတော့သူဒီဟိုးအရင်တော့ဟိုးအောက်ကဓမ္မယုံထဲမှာရှိတာအခုတော့ဒီចောင်းဆောင်ပေါ်တင်လာတာလို့သိရတယ်တော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်စင်းနုတစုလုံးကနှီးနဲ့ရထားနှီးနဲ့ရထားပြီးနှစ်ပေါင်း5000ကျော်ခံတယ်ဆိုတာဒါနည်းနည်းတော့စကီးတော့မဟုတ်ဘူးအခုတော့ခုနကတော့မြင်တွေ့ရဆိုတော့စစ်စည်းပြန်ထုတ်ထားပေါ့နော်လုံးတော်ပြည့်အာရွှေသင်္ကန်းကပ်ဖို့အလူရှင်ရှိလို့သူစစ်စည်းပြန်ထုတ်ထားတာအရင်တော့ဆိုလို့ရှိရင်ဒါရွှေချလာပြီးသားဟိုစင်းနုတော့အမြင်ရမှာပေါ့နော်အဲစင်းနုတော့အမြင်ကရှစ်ပေနဲ့လေးလက်မလောက်ရှိတယ်ဟုတ်တယ်ရှစ်ပေနဲ့လေးလက်မှရှိရဆိုဆိုရေးရတယ်ကြောတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ကဲပြီကလောမျိုးကိုရောက်တယ်ဆိုလို့ရှိရင်ဒါပြီးတော့ဖူးဖို့အတွက်ဖိတ်ခေါ်ပါရဗျအခုတော့ကျွန်တော်တို့မန္တလေးဆက်သွားပါကျွန်တော်ညောင်ရွှေကနေထွက်လာလိုက်တာမှအစင်းဆိုတော့ဘက်ထရီကတိတ်မလျော့ဘူးဗျအဲ့ဆိုစီကိုကြည့်လိုက်လို့ရှိရင်အပေါ်နှစ်တုံးပဲရောက်သေးတယ်ဆိုတော့ဒါအဲ 20% တော့လျော့သွားပြီကျွန်တော်တို့ကမန္တလေးသွားမှဖြစ်တဲ့အတွက်ပျော်ပွဲကိုမတက်တော့ဘူးမေဒီလာကိုတက်လိုက်မယ်မေဒီလာကနေမှအမြန်လမ်းကိုတက်လိုက်โอเคဆက်သွားကြမေဒီလာကနေပြီးတော့ထွက်လာပြီ။ချမင်းတွေပါပြီးစားပြီးသွားပြီ။ကားကိုတော့ခြာရှင်ပြန်မလုပ်တော့ဘူး။ကျွန်တော် SOC က50နဲ့60ကြားထဲမှာကြံ့နေပေါ့နော်။အခုကျွန်တော်အမြန်လမ်း185မိုင်ကနေဆိုတော့ကျွန်တော်တို့မန္တလေးကိုဆက်သွား။မန္တလေးရောက်မှအားသွင်း။ကျွန်တော်အခုဒီကောင်နိုင်ဝိုင်းကိုရောက်လာပြီ။ကျွန်တော်တို့ညောင်ရွှေကနေပြီးတော့ကျွန်တော်မေဒီလာကနေပြီးအခုဒီကောင်နိုင်ဝိုင်းထိဆိုတိုးတဲ့မိုင်200ဝန်းကျင်လောက်ရှိတယ်။အဲ့ဒီ200ဝန်းကျင်မှာSOC က3လုံးကြံတယ်3လုံးဆိုတော့20နဲ့30ရာခိုင်နှုန်းကြားထဲမှာကြံတယ်ပေါ့နော်နောက်ပြီးတော့ကီလိုမီတာဆိုရင်115ကီလိုမီတာ115လား114လားမသိဘူးကီလိုမီတာကြံသေးတယ်လို့ပြထားတာရှိတယ်ဆိုတော့ကျွန်တော်တို့ဒီမန္တလေးရလူတွေကညောင်ရွှေကိုလုံးဝတေချာပေါက်သွားလို့ရတယ်အသွားပြန်လမ်းမှာအားသွင်းရမလို့ပဲသွားလို့ရတယ်ဒါပေမဲ့အသွားဆိုရင်တော့နည်းနည်းပို့ပြီးတော့ battery ပို့ကုန်လို့မြင်လို့ကျွန်တော်အနေနဲ့ယူဆတယ်ဆိုတော့မန္တလေးမှာနားလိုက်ပါဦးမယ်နောက်ဗီဒီယိုမှာဆက်တွေ့ပါမယ်စိတ်သွားအောင်ပါ